we saw through satellite imagery the three new hangars and also three additional structures. မတူညီတဲ့ရှုထောင့်၃ခုလောက်ကနေဂျူရူကတဆင့်ရိုက်ကူးထားတဲ့ဓာတ်ပုံမှတ်တမ်းတွေအရာအဆောက်အုံအစ်စ်တွေကိုအခုနှစ်ဇန်နဝါရီကနေစစောက်ခဲ့ပြီးဖေဖော်ဝါရီလကုန်မှာပြီးစီးခဲ့တာတွေ့ရပါတယ်။တချိန်ထဲမှာပဲ SU-30 နှစ်စီးလဲရောက်လာပါတယ်။အဲ့ဒါကိုချက်ချင်းပြန်တမ်းတာမျိုးတော့မတွေ့ခဲ့ရပဲ။အောက်တိုဘာ၁၉ရက်နေ့မှာတော့နေပြည်တော်အခြေစိုက်လေတဲ့စခန်းရဲ့အနောက်မြောက်ဘက်မှာ SU-30 ပြန်တမ်းနေတာကိုတွေ့ရပါတယ်။နေစီရလဲလောလောဆယ်လေ့ကျင့်လာတာအနည်းဆုံး၄လနဲ့၅လလောက်ဖြစ်သွားပြီ။အဲ့ဒီအတွက်တို့ကလေ့ကျင့်တာနဲ့နည်းနည်းပြေဝနေပြီးတော့ပြောလို့ရတာပေါ့နော်။တို့တို့ဒီ SU-30 တွေကိုထုတ်ပြီးဘုံကျဲတော့မယ်ဆိုရင်ကျဲလို့ရနိုင်တဲ့အနေအထားတော့ဖြစ်နေပြီလို့ကျွန်တော်တို့ယူဆရတယ်။အဲဘုံရှိမရှိဘုံတွေပါမပါတော့ပြောတတ်တယ်ပေါ့။ဘုံပါရင်တော့တို့လုပ်ရင်တော့အဲ့လိုရှိတယ်။ဥပမာ SU-30 ဆိုလို့ရှိရင်ဒါနေပြည်တော်ကနေမြကျင်းသားကိုသွားကျင်းမှာကျဲလို့ရတယ်။ကော့တောင်းတွေဆင်ကျင်းမှာကျဲလို့ရတယ်။တောင်မြောက်ကိုပြန်လာပြန်လို့ရတယ်။တို့ကပြောမယ်ဆိုရင်ဒီဘက်မှာအကြိုက်နေနိုင်တယ်လို့ပြောချင်တာ။အဲ့တော့တို့ကလူအများပို့ပြီးသုံးလို့ကောင်းတယ်တို့အဲ့ဒါတွေကိုနောက်ပိုင်းသုံးလာနိုင်တယ sometimes employed in Kaya states but mostly in CC Tabida video မှတ်တမ်းတွေအရပယ်ရိမဲ့ဒုံးကြီး unguided rockets တွေနဲ့23 mm ကြီး cannon တွေကိုအသုံးပြုပြီးအရသားတွေစုဝေးနေထိုင်တဲ့နေရာနားတဝိုက်ကိုတိုက်ခိုက်ခဲ့တာကိုတွေ့ရပါတယ်59 mm 59မမ80 mm 130 mm စတဲ့ဒုံးကြီးတွေတုံးတာလည်းတွေ့ရတယ် S5 ဒုံးကြီးတွေတုံးတာတွေကိုလည်းမြေပြင်မှာတွေ့ရပေမဲ့ဓာတ်ရိုက်အသေးစိတ်တော့မသိရသေးပါဘူးတော်တော်လောက်တာပို့ပြီးလောက်လာနိုင်တာကတော့အဓိကကျွန်တော်တို့ရဲ့ဟိုတိုင်းဒါအေးကိုအခွဲတည်းရဌာနချုပ်အခြေဆိုင်တဲ့စခန်းနေဌာနချုပ်ဆိုင်တဲ့မြို့တွေဒီကွာတိုက်ခိုက်ခံရဖို့များတယ်ကြာဌာနချုပ်တွေအကုန်လုံးကအရှင်းထားဌာနချုပ်တွေမှာအသေးထိုင်နေတော့မရဘူး။အဲ့တော့အဲ့ဌာနချုပ်တွေအကုန်လုံးကစစ်တပ်ကကနန် MPA လို့ခေါ်တဲ့ပင်ထောက်လင်းပြန်ဖတ်ပုံတင်ပေးတာတွေဖြစ်နေလို့ပြန်မဝင်တာဖြစ်နေတဲ့အတွက်ကျွန်တော်တို့ကအရှင်ထားရမယ်။ကျွန်တော်တို့ဥမာကျွန်တော်တို့ကဖန်ကားတွေခရုံချင်းတွေကိုသေချာတူးထားရမယ်။အဲနောက်တော့ဒီပြည်ဒါပြည်သူတွေနဲ့လည်းဘုံကိုချင်းတွေတူးရမယ်။